ပြည်သူ့လွတ်တော်အစည်းအဝေးများကျင်းနာချိန်မှာလွတ်တော်ကော်မတီလုပ်ငန်းများဆက်လက်ဆောင်ရွက်ကြဖို့ပြည်သူ့လွတ်တော်ကထာသူရဦးရှိမန်ကညွှန်ကြားခဲ့တယ်လို့သိရပါတယ်။အောက်လန်၂၅ရက်ကကျင်းပတဲ့ပြည်သူ့လွတ်တော်အစည်းအဝေးပြီးမှာပြည်သူ့လွတ်တော်ကထာသူရဦးရှိမန်ကလွတ်တော်မှာဖွဲ့စည်းထားတဲ့ကော်မတီ၂၀တုံးကိုကော်မရှင်တစ်ခုလိုမှဥက္ကဋ္ဌများနဲ့အတွင်ရင်မူအားတွေ့ဆုံညှိနှိုင်းအစည
ဥပဒေပြဆိုင်ရာအကြံများကြံနေခဲ့မှာဖြစ်ပြီးပြီးခဲ့တဲ့ပြည်ထောင်စုလွှတ်တော်မှာဥပဒေပေါင်း60ကျော်ပြဋ္ဌာန်းဖို့ကြံပေမဲ့လည်းပြီးခဲ့တဲ့ကာလအတွင်းမှာတချို့ဥပဒေတွေပြဋ္ဌာန်းနိုင်ခဲ့တဲ့အတွက်ဥပဒေပေါင်း50ကျော်ကြံနေကြောင်းပြည်သူ့လွှတ်တော်မှာ18ခုအမျိုးသားလွှတ်တော်မှာ24ခုဖြစ်ပြီးကြံတာကတော့ပြည်ထောင်စုလွှတ်တော်မှာဖြစ်ကြောင်းဒီဥပဒေတွေဟာအစိုးရဘက်ကတည်သွင်းတဲ့ဥပဒေတွေများတယ်လို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရှိမကအဖွင့်မှားစကားမှာထည့်သွင်းပြောကြားခဲ့ပါတယ်မရတဲ့အမျိုးဆက်လို့မရဘူးတော်တော်စီကျန်နေမှာဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တို့ကတော့ခုပြည်စဆက်လာတူနာတန်ကြွလာဖြစ်ပါတယ်။တပ္ပဏ္ဏကျွန်တော်ကျွန်တော်ပြောရတဲ့ဇာတ်ပုံမှာသင်ကြားတော့ဥပဒေဆက်ဆက်တော့ဇာတ်ပုံကိုကျန်နေတဲ့ဇာတ်ပုံကြားတော့ဒီနေ့အားလုံးအချို့တွေကိုကျွန်တော်ပြသနိုင်တယ်လို့ဒီနေ့ဒီလိုသားများတို့ကျန်တာ။ဒီနေ့ဆိုတော့ဒီလိုတော့ဒီလိုတော့ဆက်ပြီးနေပြီ။ဒီလိုတော့ကျွန်တော်ကျန်တဲ့ဒီကျန်တာရောဒီလိုတော့ဖြစ်ပါတယ်။ဒီနေ့ကကျွန်တော်အစိုးရရဲ့ညနေပိုင်းကိုညနေပိုင်းပြည်သူ့လွှတ်တော်ပြည်သူ့ငွေစည်ရင်ကော်မတီဥက္ကဋ္ဌဦးသူရိန်စောကကော်မတီတွေဆက်အလုပ်လုပ်ဖို့ဥပဒေတွေကြံနေသေးတော့အခုရွေးကောက်ပွဲစည်းရုံးရေးကာလမှာလည်းရရရအကုန်တက်ပြီးကြံတဲ့ဥပဒေတွေဖြတ်ဖို့ကြိုတင်ပြင်ဆင်ထားဖို့ကြီးကြံနေဖြတ်ဖို့ပြောတာဖြစ်ပြီးပြည်သူ့ဆိုရပွဲမှာလွှတ်တော်ကိုတင်သွင်းလာမယ်ဖြည့်ဆွတ်ဘတ်ဂျက်အတည်ပြုဖို့ရွေးကောက်ပွဲပြီးနောက်လွှတ်တော်ပြန်လည်ခေါ်ယူပွဲရှိတယ်လို့ပြောပါရယ်ပြည်သူ့လွှတ်တော်နိုင်ငံသားများရဲ့မူလအခွင့်အရေးဒီမိုကရေစီရေးလူ့အခွင့်အရေးဆိုင်ရာကော်မတီဥက္ကဋ္ဌဦးသေးဦးကလွှတ်တော်ရနာပေးမယ်လဲကော်မတီကော်မရှင်ဆိုတာတချို့ကိစ္စတွေရှိပြီးကော်မတီကော်မရှင်ကကိုလုံးဆရာရှိရင်နေပြည်တော်ကလွှတ်တော်ရန်ကုန်ကလွှတ်တော်ရုံးခွဲတွေမှာလုံးဆရာကိစ္စရှိလာရင်အဲ့ဒီနေရာတွေမှာသွားလုပ်လို့ရတယ်လို့ပြောကြားခဲ့ပါတယ်